အာဆီယံချန်ပီယံရှစ်မှာအောက်စုချက်အတွင်းကြောက်ရွံ့နေရလို့မြန်မာနီးပြတုံသက်မြန်မာ U19 အသင်းအနေနဲ့အာဆီယံ U19 ချန်ပီယံရှစ်ပြိုင်ပွဲမှာအောက်စုချက်အတွင်းကြောက်ရွံ့နေရလို့နီးပြဥရောနိုင်ကတုံသက်ပါတယ်မြန်မာ U19 အသင်းဟာအာဆီယံချန်ပီယံရှစ်မှာဗီယက်နမ်၊ဩစတြေးလျ၊လာအိုအစရှိတဲ့အသင်းတွေနဲ့တအုပ်စုတဲ့ကြောက်ရွံ့နေပါတယ်မြန်မာ U19 အသင်းဟာအာဆီယံချန်ပီယံရှစ်ပြိုင်ပွဲမှာတိုင်ခင်တရုတ်နိုင်ငံကိုတွားရောက်နေထိုင်လေ့ကျင့်ခဲ့ပြီးတရုတ် U19 အသင်းနဲ့ခြေစမ်းပွဲနှစ်ပွဲရှင်ပြိုင်ကစားခဲ့ရာနှစ်ပွဲစလုံးရှုံးနိမ့်ခဲ့ပါတယ်မြန်မာ U19 အသင်းကိုမြန်မာ National League ကလပ်အသင်းတွေကအသက်မီတဲ့လူငယ်ကစားသမားတွေနဲ့စုဖွဲ့ထားတာဖြစ်ပြီးပြင်ဆင်လေ့ကျင့်ချိန်6လဝန်းကျင်ရှိနေပြီဖြစ်ပါတယ်အာဆီယံ U19 ချန်ပီယံရှစ်ပြိုင်ပွဲမှာမြန်မာ U19 အသင်းဟာချန်ပီယံဆုနှစ်ကြိမ်ရရှိခဲ့ပြီးအစဉ်လောင်းကောင်းရှိတဲ့အသင်းလည်းဖြစ်ပါတယ of life.